ျွန်တော်လုပ်ခဲ့တဲ့လုပ်ငန်းတွေအများကြီးတဲကကြာရှုံးခဲ့ဘူးတဲ့လုပ်ငန်းတွေရှိတယ်အဲ့ဒါကကျွန်တော်လုပ်ငန်းတစ်ခုအကြောင်းကိုပြောပြမယ်ဆရာကပါလဲဆိုတော့ကျွန်တော်လျှက်စစ်ပစ္စည်းဆိုင်ဖွင့်တာလျှက်စစ်ပစ္စည်းဆိုင်ကဘလို့ဖွင့်လိုက်တာလဲဆိုတော့ဆိုင်ငန်းကားလိုက်တယ်ဆိုင်ငန်းကားဘရောမှာလျှက်စစ်ပစ္စည်းတွေအကုန်ဝယ်လိုက်တယ်ဝယ်ပြီးတော့မှအဲ့ဆိုင်ငန်းနဲ့ထက်ပြီးတော့ဝန်ထမ်းငားလိုက်တယ်ဆိုင်ကျွန်တော်စဖွင့်လိုက်တယ်လျှက်စစ်ပစ္စည်းဆိုင်မှာအဲ့တော့စဖွင့်တဲ့လကမစိုးဘူးရောင်းရသလိုမရောင်းသလိုရောင်းတော့ရောင်းရတယ်မစိုးဘူးသုံးလလကြတော့မစိုးတဲ့ထဲမှာပါတယ်ကျွန်တော်ဆိုင်ကနာမည်ကြီးတယ်ဘာကြောင့်နာမည်ကြီးလဲဆိုတော့ customer service တအားကောင်းတာတကယ်ကို customer တွေရဲ့ Nissan wants ကိုကျွန်တော်တို့ကောင်းကောင်းဖန်တီးပေးနိုင်တယ်အဲ့တော့ customer တွေဒီကျွန်တော်တို့ရဲ့ဒီ legacy ပစ္စည်းဆိုင်လာရင်ပျော်နေရပဲအဲ့တော့စကားတွေပြောရတယ်တော့ကျွန်တော်တို့နဲ့ connection တွေရတယ်ဒါပေမဲ့တခုပြဿနာကဘာလဲဆိုတော့ကျွန်တော် customer တွေကပစ္စည်း legacy ပစ္စည်းအများကြီးဝယ်စရာရှိရင်ကျွန်တော်စီမလာတော့project အကြီးကြီးတစ်ခုရှိပြီဆိုလို့ရှိရင်ကျွန်တော်နဲ့တိတ်မဝေးတဲ့ဆယ်မိနစ်လောက်မောင်းရင်ရသွားတယ်စိုင်ကြီးစီမှာပဲသွားဝယ်တယ်အဲ့တော့အဲ့ဒီစိုင်ကြီးကနေပြီးတော့မှဝယ်ပြီးတော့ပြန်လာတဲ့ခါမှာကျွန်တော်ကားပေါ်မှာတော့ကိုယ့်ရဲ့ customer တွေကလျှက်စစ်ပစ္စည်းတွေကားတစ်စီးတိုက်ဝယ်သွားတာတွေ့ရင်စိုင်ကယ်နဲ့ထားသွားတွေ့ရင်ကျွန်တော်တအားစိတ်ဆိုးတာဘာကြောင့်မလို့လဲငါဆိုင်မှာဘာကြောင့်လာမဝယ်တာလဲဆိုတော့နောက်နေ့ဆိုကျွန်တော်အများကြီးပြောတယ်အဲ့ဒီခုနက customer တွေကိုခင်ဗျားတို့ကျွန်တော်တို့ဆီကနေဘာကြောင့်ပစ္စည်းတွေအများကြီးမဝယ်တာလဲနည်းနည်းလေးမီးလုံးတစ်လုံးနှလုံးပဲဘာကြောင့်လာဝယ်တာလဲပြောတယ်သူတို့ကလည်းဘာအဖြေမှမပေးဘူးနောက်တစ်ဖြည်းဖြည်းနဲ့ပါပြလေဆိုတော့ကျွန်တော်ဆိုင်ကလုံးမပါလာတယ်။နောက်ပြီးတော့ကျွန်တော်ဆိုင်ရဲ့ဘေးမှာဆိုင်ရက်စစ်ပစ္စည်းဆိုင်ကြီးပေါ်လာတယ်။ပေါ်လာတော့ဗာပိုဆိုးကုန်တာရောင်းအားတွေကျတယ်။ကျတော့ကျွန်တော်စိတ်ညစ်တယ်စိတ်တက်ကြတယ်။နောက်မပျော်ဘူးဒေါသတွေဖြစ်တယ်။နောက်ကျွန်တော်ဘာလုပ်လဲဆိုတော့ငါရအောင်လုပ်မယ်။ရအောင်လုပ်မယ်ဆိုပြီးတော့မှကျွန်တော်မြေတွေရောင်းတယ်ရလာတဲ့ငွေတွေနဲ့အဲ့ဒီရက်စစ်ပစ္စည်းဆိုင်နဲ့ကျွန်တော်ထည့်တယ်။နောက်မြေ3ခွက်လောက်ကုန်သွားတယ်။အဲ့တော့ကျွန်တော်ဟလာအချိန်နေငွေတွေနော်အချိန်နေငွေတွေစွန့်အင်တွေစိတ်ကူးစိတ်တန်းတွေရင်းပြီးတော့မှထောင်ခဲ့တဲ့တရက်စစ်ပစ္စည်းဆိုင်ကနောက်ပိုင်းမှာဘာတွေဖြစ်သွားတယ်လဲဆိုတော့ကျွန်တော်မပြောခင်မှာနော် business model ဆွဲဖို့အရေးကြီးတဲ့အကြောင်းလေးကျွန်တော်ပြောဦးမယ်အဲ့တော့ business model ဆိုတာကပြောရမယ်ဆိုလို့ရှိရင်နော်ကိုယ့်ရဲ့လုပ်ငန်းကတခြားသူတွေနဲ့မတူဘဲနဲ့နော် style ကွဲပြီးတော့မှပစ္စည်းကတူတူပဲထုတ်ကုန်ချင်းတူတူပဲဒါပေမဲ့ different ပုံစံတစ်မျိုးလေးနဲ့ဘယ်လိုလုပ်လို့ရမလဲနောက်ပြတော့မှဝင်ငွေရပောက်ရလန်းတွေဘလို့များအောင်လုပ်လို့ရမလဲเนาะတလကိုကုန်ကြစီဘလောက်ရှိပြီးတော့မှဘလောက်ဝင်မလဲဒါတွေအကုန်လုံးကိုကျွန်တော်တို့က model တစ်ခုအနေနဲ့ဆွဲလိုက်တာချိုးတင်အစီရင်ဆွဲထားတာချိုးတင် plan ချထားတာဟောတခုတော့ရှိတာပေါ့လေကျွန်တော်တို့ကပညာရှင်တွေကိုသာခေါ်ဆွဲခိုင်းရမယ်ဆိုလို့ရှင်ခေါ်ဆွဲရမယ်ဆိုလို့ရှင် business model ဆွဲတာကသိန်း10ချီပြီးတော့မှရှိလိမ့်မယ်ဒါပေမဲ့အခုဒီဗီဒီယိုကြည့်နေတဲ့လုပ်ငန်းရှင်တာဟလာကိုယ့်ရဲ့လုပ်ငန်းမှာ business model ဆွဲချင်နေတယ်ကျွန်တော်လိုမျိုးအခက်အခဲတွေမကြုံတွေ့ချင်ဘူးဆိုလို့ရှင်တော့ဝန်တာတဲ့တင်ရှိတယ်ဟဲ့တော့ပါလို့ဆိုတော့လာမယ့်28 28 29မှာကျွန်တော်လုံးမဲ့ SIR တင်တဲ့နေ့မှာ business model ဆွဲနီးပါလာလိမ့်မယ်အသေးစိတ်ကိုလုတ်ပေးလိုက်ပါเนาะအသေးစိတ်ကိုတင်ပေးလိုက်မယ်တက်တက်လုံးဆွဲထားသွားလိမ့်မယ်တက်တက်လုံးကိုဟလာဘာလုပ်ငန်းမဲ့ဆက်လို့လို့ cyber lead တရွက်ရှိုံနဲ့ဆက်ဆွဲလို့ရမယ့် niche တွေကိုကျွန်တော်ပေးလိုက်မယ်အဲ့တော့ SIR ထဲမှာ business model ဆွဲတာတရက်စာပေါ့เนาะတခြား2ရက်စာကတော့ကျွန်တော်တို့ကိုယ့်ရဲ့လုပ်ငန်းကို business check up လုပ်နိုင်မှာပေါ့ကိုယ့်ရဲ့လုပ်ငန်းကနောက်ထပ်ဘယ်နှစ်နှစ်တွင်မှပျောက်ကွယ်သွားနိုင်လဲအဲ့တော့ဒီပုံစံအတိုင်းသာဆက်သွားနိုင်မယ်ဆိုလို့ရှိရင်ပျောက်ကွယ်သွားမှာလားကြီးထွားတိုးတက်သွားမှာလားဆိုတာကိုစစ်နိုင်ဖို့အတွက်ကျွန်တော်ကဒီ business check up ကိုထည့်ထားတာတင်တန်းကြီးတစ်သိန်းခွဲကိုမှအယောက်200တွင်းကိုကျွန်တော်ကတင်တန်းကြီး5000ခွဲနဲ့တက်ခွင့်ပြုထားတယ်အဲ့တော့အယောက်200လည်းပြည့်တော့မှာကျွန်တော်တင်နေ10ခန်းလောက်ပဲကျွန်တော်တယ်အဲ့တော့ချက်ချင်းသွားပြီးတော့မှာတင်တန်းအပ်ပါအပ်ပြီးတော့မှာကိုယ့်ရဲ့လုပ်ငန်းမှာ business model ဘယ်လိုဆွဲရမလဲ business check up ဘယ်လိုလုပ်ရမလဲတခြားသောပညာရည်တူလာပြီးတော့မှလေ့လာပါနော်အော်ကျွန်တော်ဆက်ပြောမယ်အဲ့တော့ကျွန်တော်ရဲ့လျှက်စစ်ပစ္စည်းဆိုင်ကကျွန်တော်ကိုယ်တိုင်နှစ်နှစ်သုံးနှစ်လောက်နော်ငွေတွေရောအချိန်တွေရောစွမ်းအင်တွေရောအကုန်ချခံပြီးတော့မှလုပ်ခဲ့တဲ့လျှက်စစ်ပစ္စည်းဆိုင်တွေဘာဖြစ်သွားလဲဆိုတော့လုံးဝကိုအရှုံးနဲ့ရပ်ထန့်ပလိုက်ရတယ်ကျွန်တော်လျှက်စစ်ပစ္စည်းဆိုင်ထဲမှာရှိတဲ့လျှက်စစ်ပစ္စည်းတွေအားလုံးကိုအပြက်ရောင်းပလိုက်ရတယ်ဂိုဒေါင်ရှင်းနဲ့ရောင်းပလိုက်ရတယ်အဲ့ဒီဆိုင်လည်းကျွန်တော်အပြက်လည်းရောင်းပြီးရောကျွန်တော်လူကိုပေါ့သွားတာပဲပျော်သွားတာပဲနှစ်နှစ်လောက်စိတ်ဆင်းရဲခဲ့ရတာ哦နှစ်နှစ်ကြော်ကြော်တော့စိတ်ဆင်းရဲခဲ့ရတာ哦ဆိုတော့အဲ့တော့အခုဒီဗီဒီယိုကြည့်နေလူခင်တဲ့မိတ်ဆွေလည်းကိုယ့်ရဲ့လုပ်ငန်းထဲမှာအဲ့လိုမဖြစ်ချင်ဘူးဆိုလို့ရှိရင်အဆန်ရတင်တော့သွားတတ်ပါနောက်ဒါပဲကျွန်တော်ပြောချင်တယ်အဲ့တော့ဒီဗီဒီယိုဆုံးထောက်ကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်မင်္ဂလာရှိသောနေ့လေးဖြစ်ပါစေ